မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲတက်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေအတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါခင်ဗျာမြရီမြို့ကော့ကရိတ်မြို့တွေမှာတိုက်ပွဲတွေဖြစ်ပွားနေတာကြောင့်ထိုင်းပစ္စည်းတွေဟာအရင်ကထက်ပိုမိုဈေးတက်သွားတယ်လို့ဒေသခံတွေစီကနေသိရပါဗျ။နေတိုင်းလိုလိုတိုက်ပွဲဖြစ်နေလို့လမ်းခရီးသွားလာတည်ယူတာပို့ဆောင်တာတွေမရှိတော့ပဲထိုင်းကတင်သွင်းတဲ့လူသုံးကုန်ပစ္စည်းတွေဈေးကွက်မှာပြက်လက်လာလို့ဈေးကပါထပ်မံမြင့်တက်လာတာလို့ထိုင်းပစ္စည်းရောင်းချနေသူတက်ကပြောပါတယ်ထိုင်းကုန်ပစ္စည်းတွေကစားသုံးစီအထုပ်ဈေးတွေဟာတကြမ်းမတိုင်ခင်ကတထုပ်ကို7500နဲ့အခုဆိုရင်တထုပ်ကို7500မှာရှိနေပါတယ်အလားတူတခြားလူသုံးကုန်ပစ္စည်းတွေမှာလည်းလက်လီဈေးကိုအနည်းဆုံး700ကနေ1000အထိရုတ်တရက်ခုန်တက်သွားတယ်လို့မွန်ပြည်နယ်ရေးမြို့နယ်ကစားသုံးသူတချို့ကပြောပါတယ်ထိုင်းလူသုံးကုန်တွေကိုမွန်ပြည်နယ်ကင်ပီနယ်တွေမှာအများဆုံးဝယ်ယူစားသုံးကြပြီးအယောင်းဝယ်ပါအဓိကလှုပ်ဆောင်နေကြတာဖြစ်ပါတယ်ခင်ဗျာမန္တလေးတိုင်းနေပြည်တော်မန္တလေးအမြန်လန်းတတအုပ်မြို့နယ်မှာယင်တိမ်မောက်မှုဖြစ်လို့တယောက်တေဆုံးပြီး6ယောက်ဒဏ်ရာရရှိခဲ့တယ်လို့အကူအညီပေးနေတဲ့ပရာဟိတဖွဲ့ရစီကသိရပါဗျ။ဧပြီလ19ရက်နေ့ည10:00နာရီကျော်မှာနေပြည်တော်ကနေမန္တလေးကိုမောင်းနှင်လာတဲ့ကားကမိုင်းတိုင်း336မြင်းဆောင်၄နဲ့336မြင်းဆောင်5အကြားမှာတိမ်မောက်ခဲ့တာဖြစ်ပါတယ်။ယင်တိမ်မောက်မှုကြောင့်ရမောင်းအမျိုးသားတယောက်တေဆုံးခဲ့ပြီးကားပေါ်ပါလာတဲ့အမျိုးသား3ယောက်အမျိုးသမီး3ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။ကားကနေပြည်တော်ကနေမန္တလေးဘက်ကိုမောင်းလာချိန်ညာဘက်ရှေ့ဘင်းပေါက်ပြီးလမ်းဘေးကိုထိုးဆင်းပြီးမောက်သွားတာဖြစ်ကြောင်းအကူအညီပေးခဲ့တဲ့ပရာဟိတသမားတယောက်ကပြောပါရယ်ဒဏ်ရာရရှိသူ6ယောက်ကတော့တတအုံမြို့နယ်ပြည်သူ့စေယုံမှာဆေးကုသမှုခံယူနေရတယ်လို့သိရပါရယ်ခင်ဗျာမိခင်ဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီကဘလို့အတုံးချနေတယ်ဆိုတာမပြောနိုင်ပေမဲ့စစ်တပ်ရဲ့လောက်ရအားလုံးဟာလူသားဆန့်ကျင်အောင်ဆောင်ပြနေတာသာဖြစ်တယ်လို့တားဖြစ်သူကင်အေရစ်ကဝေဖန်လိုက်ပါရယ်တုဒ္ဒချန်သာပေးပို့ထားပါရယ်ခင်ဗျာနိုင်ငံတော်၏တပ်မကပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုအချင်းထောင်ကနေနေရာရွှေ့ပြောင်းလိုက်တယ်လို့စစ်ကောင်စီပြန်ကြားရေးတာဝန်ခံဗိုလ်ချုပ်ဇော်မင်းထွန်းကဧပြီ16ရက်နေ့မှာပြောဆိုခဲ့တာပါလက်ရှိအချိန်ကြီးဒေါက်ဆန်းစုကြည်ကိုဘယ်နေရာမှာပြောင်းပြီးချုပ်ထားရဲဆိုတာအတိမပြုနိုင်သေးပဲတည်င်းမှောင်ချထားတာဟာစစ်ကောင်စီကမိခင်ဖြစ်သူကိုလူသားတစ်တိုင်းဖြစ်သုံးချနေတာဒါမှမဟုတ်အပေးယူတစ်ခုအတွက်အသုံးချနေတာဖြစ်တယ်လို့တားဖြစ်သူကင်အေရစ်ကဝေဖန်ပါတယ်The Gambia has faced As the fighting is getting closer and closer to the military strongholds, I think they may just want to keep her close to use as a human shield, or they might like to negotiate with the resistance forces on her release, trying to gain some sort of, you know, footing for the future. I don't know what the military's plans are, so it's hard to say how they will use her. But Burma's not close enough to home basically စစ်ကောင်စီပြန်ကြားရေးတာဝန်ခံကတော့ရာသီဥတုပြင်းလွန်းတာကြောင့်နိုဘယ်ငြိမ်းချမ်းဆုရှင်ဒေါက်ဆန်းစုကြည်ကိုနေရာရွှေ့ပြောင်းလိုက်တာဖြစ်တယ်လို့ပြောဆိုထားတာပါဒါပေမဲ့အဲ့ဒီနောက်ပိုင်းမှာတော့ဘယ်နေရာမှာပြောင်းပြီးချုပ်ထားတယ်ဆိုတာကိုအတည်ပြုချက်မပေးတော့ဘဲတည်င်းအမှောင်ချထားတာပါစစ်ကောင်စီရဲ့ဒီလုပ်ရဟာနေပြည်တော်နဲ့စစ်ကောင်စီရဲ့ဗိုလ်ချုပ်နေရာတွေကိုတော်လှန်ရေးအရာစုတွေကဒရုန်းနဲ့ထိုးပေါက်တိုက်ခိုက်နိုင်ခဲ့တာနဲ့ဆက်ဆက်နိုင်တယ်လို့လေ့လာသူတချို့ကသုံးသပ်ခဲ့ပါတယ်The military have tried to appear kind of more humane by releasing a certain number of prisoners recently. I don't know if you saw that. Again, this is just tactics that they use to try and make themselves look better in the international eye. Very seldom are they at all meaningful, these moves.အသက်58နှစ်ရွယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုစစ်ကောင်စီကနေပြည်တော်အချုပ်ထောင်အခန်းကြီးထဲမှာထိန်းသိမ်းခဲ့တာဖြစ်ပြီးပုံမှန်14ခုအတွက်ထောင်ဒဏ်28နှစ်ချမှတ်ခံထားရတာပါမြန်မာနိုင်ငံဆိုင်ရာတရုတ်တမ္မတ်ကြီးချန်ဟိုင်ကစစ်ကောင်စာဟောင်းဦးတန်းရွှေဦးမောင်အေးတမရဟောင်းဦးသိန်းစိန်တို့အပါအဝင်နိုင်ငံရေးသမားတချို့နဲ့ပြည်တွင်းမှာတွေ့ဆုံခဲ့ကြောင်းဧပြီ9ရက်နေ့မှာသတင်းထုတ်ပြန်ခဲ့ပြီးဧပြီ17ရက်နေ့မှာစစ်ကောင်စီပြည်ထောင်ဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရာပေစစ်ကောင်စီဥက္ကဋ္ဌရုံးဝန်ကြီးဗိုလ်ချုပ်ကြီးမိုးအောင်နှုတ်နဲ့ထပ်မံတွေ့ဆုံခဲ့ပါတယ်အဲ့ဒီနောက်ပိုင်းမှာဒေါက်ဆန်းစုကြည်ကိုနေတစ်ခုမှပြောင်းထားတယ်ဆိုတဲ့သတင်းတွေထွက်ပေါ်လာတာဟာတွေ့ဆုံမှုတွေရဲ့အကျိုးဆက်တစ်ခုဖြစ်နိုင်တယ်လို့လေ့လာသူတွေကခန့်မှန်းထားပါတယ်ကျွန်တော်သုဒ္ဓချမ်းသာပါကင်ပီနယ်များရီမြို့အမှတ်နှစ်ချစ်ချေတရာနီစစ်ကောင်စီတပ်ဖွဲ့တွေနဲ့ KNLA ပူးပေါင်းစစ်ကြောင်းတို့တိုက်ပွဲတွေပြင်းထန်ခဲ့ရာစစ်ကောင်စီကလေကြောင်းကနေပစ်ကူပေးတိုက်ခိုက်ခဲ့တာကြောင့်ပြည်သူတယောက်ထိဆုံးပြီးတယောက်ထိမှန်ဒဏ်ရာရရှိခဲ့ပါတယ်။ဧပြီလ19ရက်နေ့ညပိုင်းကစတင်ပြီးတရင်စွန့်ခွာထွက်ပြေးလာတဲ့
ခလာရ295တပ်ကစစ်ကောင်စီတပ်ဖွဲ့တွေနဲ့ KNNA ပူးပေါင်းစစ်ကြောင်းတို့တိုက်ပွဲတွေပြင်းထန်နေတာပါစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်တာကြောင့်မဟာစီဖုန်ကြီးကျောင်းဝင်းနဲ့ကြားရောက်ပောက်ခွဲပြီးဖြတ်တန်းသွားလာနေတဲ့တာအမီနယောက်ထိမှန်ထန်ရန်ရရှိခဲ့ပါတယ်ဒါအပြင်စစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်တာကြောင့်ရွှေစည်းစိမ်ရက်ကွက်အတွင်းကနေအိမ်တွေတရားနှစ်အနီးကတူလောင်တွေမီးလောင်ပျက်စီးခဲ့ပါတယ်မီးလောင်မှုတွေကြောင့်မြရမျိုးကပြည်သူတွေဟာမဲဆောက်မျိုးနဲ့နီးစပ်ရာတောင်ရင်မြစ်တစ်ဖက်ကမ်းကိုထွက်ပြေးတိမ်းရှောင်နေကြတယ်လို့မြို့ကန်ပြည်သူတွေကပြောပါတယ်။မြန်မာထိုင်းနယ်စပ်အမှတ်1အချစ်ကြီးတရာနီအခြေပြုတ်တက်ဆွဲနေတဲ့မြရမျိုးဆောင်တပ်ဖြစ်တဲ့ခလာရ295တရင်ကစွန့်ခွာထွက်ပြေးလာတဲ့အင်အား200လောက်ရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကို KNL PDF ပူးပေါင်းစစ်ကြောင်းတွေကဝိုင်းဝန်းပိတ်ဆို့တိုက်ခိုက်နေစေဖြစ်ပါတယ်။ဒါအပြင်စစ်ကောင်စီကလေရင်နဲ့အဆက်မပြတ်လာရောက်တိုက်ခိုက်နေတယ်လို့ KNU တပ်မဟာဂျာဗျူဝမ်မူဘုံမူကြီးစောင်းနေတာသူက DPP ကိုပြောပါရယ်နှစ်ဖက်တိုက်ပွဲတွေကြောင့်မြန်မာထိုင်းနယ်စပ်တခြားထိုင်းစစ်တပ်ကလုံခြုံရေးအင်အားဖြစ်တင်ပြီးစောင့်ကြည့်နေတယ်လို့မြေပြင်မှာရောက်ရှိနေတဲ့မြို့ကန်တရားကပြောပါရယ်ခင်ဗျာ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါတယ်ခင်ဗျာ